တင်ငန်းကျုံမြို့နယ်လေးတောင်ကန်လမ်းမကြီးဘော်ကဖျားလန်းထိတ်နဲ့ပီအိုစီမတိုင်ဂျာမာစစ်ကောင်စီရဲ့လက်နက်ကိုင်တွေကမတ်လ၁၂ရက်နေ့မနက်ပိုင်းကပိတ်ဆို့ထားတဲ့အကြမ်းနဲ့ကိုရှင်းလင်းပြီးစားလိမ်မြေဆောင်ကကြီးရက်ကွက်ကပြည်သူ၁၂ဦးထပ်မင်းကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်ဖမ်းဆီးခေါ်ဆောင်သွားသူတွေထဲမှာအသက်အငယ်ဆုံးလို့ယူဆရသူကတော့၅၅နှစ်အရွယ်ကိုရန်က
lebe nau phat ka ni tai nyit pi lo let thai khat phan si kho song daw da ba sabu dai lan ne 4000 kan lan daw ma shi de sai ka paw ma thai ni de sai ka thama tu u ko le yai na phan si ka de lo sai ka 3 si ko le mi shu phyet si ka ba de da a pye yarana mi su lan thai ma shi de kwa ya de tu u ko le phan si pi sai ko le phyet si twa ba de Shen and Sita, Mia Pia Pau in it, Janaha, Manet Saturnai, Winchima, Janana, Mizune, Janana, Duka, Lani, they will tap be way all labido. Then bonnet, the Nati, Pipau be Lunga, Liu, let Taman, Pansy Gavare. Piosi Matainama, Lungerigo, Mapamu, Dasi Niredu, Mopa Webu, Zewe, Twala, Duri, Pau, and Lando Lala, the Chugu, let tap be Roma, Pansy, Cosson, Dagavare. တနေ့ပိုင်းမှာတော့၄တောင်းကန်အထိုင်တပိတ်တက်ဦးထိတ်မှာအလန်နဲ့တွေလွင့်တင်ခဲ့ပါတယ်အလန်နဲ့လွင့်တင်ခြင်းဟာစစ်ကောင်စီရဲ့လက်နက်ကင်တပ်ဖွဲ့ဝင်တွေကနေပြည်တော်ညဘက်မှာပါလက်နက်မဲ့ပြည်သူတွေကိုအကြမ်းဖက်ဖမ်းဆီးတပ်ဖြတ်နေမှုတွေကိုပြည်သူချင်းချင်းကာဝယ်ပေးမယ်လို့အတိပေးကြညာလိုက်တာဖြစ်တယ်လို့တခြားမျိုးနယ်တွေနေသူတင်ငန်းကျွန်းပြည်သူတွေကလည်းအလန်နဲ့လွင့်တင်ကြညာမှုမ